တတိပြုဝမှာကယက်ဒီကုံဆုံးလာတိုင်းကုံဆုံးလာတိုင်းမှာငါတို့ရဲ့နေချင်းတက်တန်းနေဟာတို့ပြီးတော့နေရဖို့အရေးဖြစ်လာတာမဟုတ်ပါလားတရက်ကုံသွားတိုင်းကုံသွားတိုင်းမှာနေရမယ့်အချိန်လေးတွေကိုအနှုတ်ခံရတဲ့အတွက်ကြောင့်မလို့တည်ရမယ့်အချိန်တွေဟာတဏှိတရားနိကလာပြီကိုယ်တတန်ကိုပြန်ကြည့်တော့လေဒစိမ့်နဲ့သာရှင်နေတာဖြစ်တော့စိတ်ချရတဲ့အနေထားအနှဲငယ်လေးတောင်မရှိပါလားအချိန်မရွေးတည်နိုင်တာဖြစ်လို့နေရမရွေးအချိန်မရွေးမှာတည်ချိန်တွေဟာနိကလာတာနဲ့အမျှစိတ်မချရတဲ့ခန္ဓာကိုယ်ဟာအသေးဘက်ကသာအားကောင်းနေပြီ။ဘယ်ချိန်မှာဘယ်လိုပုံစံနဲ့တည်တည်သာသနာပြင်းနဲ့ဆုံခိုက်မှာတည်နိုင်ခဲ့လာတဲ့ဝိပဿနာဘာဝနာကုသိုလ်ကိုသာအချိန်မီတည်နိုင်လို့နှလုံးသွင်းနိုင်ရင်တည်သွားနေပြီ။အပေတကားပိတ်ပြီ။နိဗ္ဗာန်ကိုတော့မျက်မှောက်ပြုနိုင်နေ။ဒစိမ့်နဲ့ဆင်ခိုက်တည်နိုင်တဲ့အခိုက်အတန့်လေးမှာအာကောင်းလာတဲ့ကေတင်ရှင်သည်ဖျားပွင့်မှာတည်ခွင့်ရတဲ့ဝိပဿနာပဲယနေ့ကြိုးစားပြီးလာရောက်အားထုတ်ကြတဲ့သရောစင်အပေါင်းကတော့ဣဒ္ဓာရီမှာဝင်ရောက်ပြီးအားထုတ်နိုင်ပြီမေကိုရင်ကိုရမှာကိုလုပ်ငန်းနဲ့ဘလို့မှအချင်းကိုမပေးနိုင်အားမထုတ်နိုင်လို့အခက်ခဲကြုံနေရရတဲ့သရောစင်နေအားထုတ်ချင်တော်လည်းပဲအခွင့်အရေးကိုမပေးနိုင်လို့လောကီထဲမှာနစ်မြုပ်နေရတဲ့ပုံကိုယ်ကြီးအားထုတ်နိုင်အောင်အမတီဘိုးဘိုးကနေတဆင့်သရစင်များတွေအလုတ်ခွင်ကိုစူးစမ်းနိုင်ဖို့ဝိပဿနာရှုွက်ကိုသင်ပေးမှာဖြစ်တဲ့တွေ့တရားအားမထုတ်မီနှလုံးမသွင်းမီမှာမူလတရားပိုင်ရှင်ဖြစ်တဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုနမောတတ္တသုံးချိန်နဲ့ညီညာပူဇော်ကြရအောင်နမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောရရှင်ကိုယ်တော်မြတ်ကြီးကိုရှိခိုးကြည်ညိုပြီးတဲ့နောက်တရားအမထုတ်မီပြုတင်ပြုတိုက်တဲ့ပုပ္ပကိစ္စ၅ပါးကိုရှေးဥစွာပြုပြီးမှတရားရဲ့ရှုမှတ်ပွားများပုံကိုအများသူငါသိအောင်သင်ပေးမှဖြစ်တော့အမထုတ်မီခိုက်တန်လေးပြုတင်ပြုတိုက်တဲ့ရှေးပိုင်းကပုပ္ပကိစ္စ၅ပါးကိုပြုကြပါမယ်ရှေးဥစွာအတိတိရထားတဲ့ခန္ဓာကိုယ်ကြီးကိုတွေ့တာတတ်မဲ့မှုကင်းအောင်လို့ဖျားချံမှာမိမိတို့ရဲ့ခန္ဓာကိုယ်ကိုလူကြပါမယ်တပည့်တော်တို့ဤခန္ဓာ၅ပါးယုံနံ၂ပါးကိုမြတ်စွာဘုရားအားလူတန်းပါဤရှင်ဘုရားလူတန်းပါဤရှင်ဘုရားဘုရားရှင်ထံမှာကိုယ်ခန္ဓာကိုယ်ကိုတဏ္ဍရာတစ်လျှောက်လုံးကတွေ့တာတတ်မဲ့မှုအာကြီးလို့ဒုက္ခနှုန်တွေကမတက်နိုင်လောက်အောင်ကိုဆင်းရဲဒုက္ခတွေကြီးခဲ့ကြတဲ့အဖြစ်တွေကလွတ်မြောက်အောင်တွေ့တာမှုတွေကင်းသွားအောင်လို့ရှေးဥစွာကိုယ်ခန္ဓာကိုယ်ကိုဘုရားထံမှာလူတန်းပြီးတော့တရားအထုတ်တဲ့နေရာမှာကိုယ်မှာတင်ရှိထားတဲ့အပြစ်ကြွေးတင်မြန်ရှိခဲ့မယ်ဆိုရင်တရားအထုတ်တဲ့နေရာမှာအနှောက်အယှက်အဟံတာဖြစ်နိုင်တဲ့အတွေ့ဒါတွေကိုလည်းတရားအမထုတ်မီမှာစောစီးစွာအပြစ်ကြွေးတွေမတင်ရအောင်ကင်းရှင်းရအောင်ဝင်ချတောင်းပန်ခြင်းကိုပြုပါမယ်။တပည့်တော်တို့သည်မိုက်မဲတွေ့ဝေခဲ့သည့်အလျောက်
Yarana Tumbani Dagawa. Viva Seya. Pogo Tumya Dua. Kando Maru Dwin. Dababa Pien. Yamami Geti Sido. To Pietoma. ยาวปาสิจินจูงาตองบันวนชากระโดบายสิเปยากระโดบายสิเปยากุลุวินชาตองบันปีรอภิจุยดิกินตวากัยมาอาทุบีสุยินล้วนเล่นตะกูเนอติญญานนี่กูก้องสวะกิ่งอ่องตอกบันก้องยะตวาบีกูอาทุบเดเนี่ยมา ตัตตวะหุตะมะโรติตัตตวะหุตะมะโรติอัตเตเตโซเตเตโซเปมติยัมมะคะเปมติยัมมะคะจัมมาจัมมาฉันทาจะบาสิจัมมาจะบาสิตัตตวะดิโกมิตรธรรมมิตรภาวะปิเตนอกอีเจนเนอัตถุตวะไนเนอขွင့်คาลียะจงมาโกโลจินเนเมผุนิพพานโกอินเนเมียนๆลั่วๆกุกุยะไนบุโกผุฐาเกเตกามุกุโตดิโกอายุปิโรมา ดีกุตุริปอมาตัญเจปิติสสะปิโลกุโลจินเนเมผุนิพพังโกเปญญะสวายะจิ้นเยทอกปันกองนี่ผิดยะอองติสสะปิไลจายะอองสีสีบวะสีสีบวะยะคุบวะยะคุบวะปิปิวตะมะปิปิวตะมะดานะดานะทีละสะโตทีละสะโตกุโตโตติ ยาจินยาจินยาวเชิงจิวงาลิมยันสวาลิมยันสวาเจสุปิวบาสิตะดีเจสุปิวบาสิโกโลสิเดเมผุนิพพังโกลิมยันสวายัสสิไนโพกูปิวเกปูเดกามุกุโตริโกอายุปิวปิรอติสสะปิวปิเดนอกมาหอริยะถะเดขันธาโกจีกาตะนิตะชะอะฉิ่งนี้กုံซုံตวาไรกုံซုံตวาไรมาอติเบกโกตะพีพีตะยุยยุเนอลอนิกะลาตะโลอะฉิ่งมะยุยเอกันมุขฉะตีไนเนอะภิกโกมะเมมะละย่อเบเนตีญินตะยาปอมาเลสินจินโล อติโมกขิมาญญอุอองงารุอฏิฏฐานปัญจาตื่นมาเวยะอองจุสาอัธุเมโลตีจิ้นโกเลสินจิ้นโลอฏิฏฐานนี้ปุไลจายะอองงาติงาติมุขฉะติยะมีมุขฉะติยะมีอฉิ่งบ้ายตาหลุรอติอฉิ่งบ้ายตาหลุรอติงาติงาติมุขฉะติยะมีมุขฉะติยะมี เฉิ่งบ้ายตาหลุรอดีเฉิ่งบ้ายตาหลุรอดีงาติงาติมุขฉะติยะมีมุขฉะติยะมีเฉิ่งบ้ายตาหลุรอดีเฉิ่งบ้ายตาหลุรอดีอติมะอุเกนอติมะอุเกนญาอุอองญาอุอองจุสาอาทุปารอมีจุสาอาทุปารอมีสินเปยัง มิมิโรกะจุสาจิ่นจั่นอาทุฏฐ์ตมะอติมุกขิมัญญังอุอองโลอฏิฏฐานนี้ก้องสวะตินปิเดนาวเตยธรรมะโกอาทุฏฐ์ผู้ด้วยกา
ကမ္မထံတရားတွေကိုမတိသေးရင်လည်းမဖြစ်သေးတော့မူလပိုင်းရှင်မြတ်စွာဘုရားဆံမှာအာယုန်လေးပြုပြီးတော့မှကမ္မထံတရားတွေကိုတောင်းလိုက်ကြရအောင်ကာမဌာနံမေပန္တိတေထသန္တာရဝိတ္တဒုက္ခတောမောဇနထာယပန္တိအရှင်ဘုရားမေအမာကံဘုရားတပည့်တော်တို့အားသန္တာရဝိတ္တဒုက္ခတောသန္တာဝိစင်ရဲ့ပေါင်းမှမောစနာထာယဖမြောက်ပါရခြင်းကြောင့်ငါကမ္မဌာနံမေညာဖို့ပေါင်းနိဗ္ဗာန်ရောက်ကြောင်းအကောင်းဆုံးဖြစ်သောကမ္မဌာန်တရားကိုတေထကရုဏာထပေတနာတော်မူပါကုန်ဖေယတရားဓမ္မကိုကြင်ကြံကြိုးစားပွားများအားထုတ်ဖို့ကိုစီကိုစီဣရိယာပုတ်လေးတွေကိုကိုယ့်ရဲ့ဒိဋ္ဌံပိုင်းခြားတွင်မှတက်တောင်တက်တန်ရဲ့ရှုမှတ်ပွားများအားထုတ်နိုင်အောင်ထိုင်ခြင်းတရားပုံနဲ့အားထုတ်ကြမှာဖြစ်တဲ့အတွေ့ထိုင်ပုံထိုင်နည်းလေးတွေကိုအချို့ကြအောင်စတင်ပြီးတော့သင်ပေးပါမယ်တင်မလင်ငွေထိုင်ကြုံကြုံထိုင်အထိုင်တန်ရာထိုင်ရမည်ထိုင်ခြင်းတရားပုံနဲ့အထုတ်မှဖြစ်တော့ထိုင်ဆိုရင်သူများထိုင်နိုင်တာကိုအားကြပြီးတော့ကိုမကျွမ်းကျင်တဲ့အပိုင်းမှာသွားပြီးတော့အတုမခိုးပါနဲ့ထိုင်တဲ့နေရာမှာတင်မလင်ငွေအထိုင်တန်ရင်တင်မလင်ငွေထိုင်လိုက်ပါကြုံကြုံအထိုင်တန်ရင်ကြုံကြုံထိုင်ပါအတိအီပြောတဲ့အတိုင်းကိုကိုယ်စိတ်တိုင်းချကိုယ်တန်ရာထိုင်ခြင်းကိုပြုပြီးသွားရင်အောက်ကဖျားတင်ပြူကျန်းခင်နဲ့ထိတွေ့တဲ့အပိုင်းမှာထိုင်ရတာကအစင်မပြေလောက်အောင်ကိုတစ်ခုခုကခံနေလို့ခိုးလို့ဖြစ်နေသလားအနေထိုင်ခက်နေသလားစိတ်တိုင်းကြလေစူးစမ်းပြီးတော့တက်တောင်တက်တာဖြစ်အောင်ပြုပြင်လိုက်ပါကိုဝိထားစားတဲ့အဝတ်စားတွေလုံကြီးပစိုးထမင်းစရှိတာတွေနဲ့တင်းနေတလူမျိုးဖြစ်နေရင်တက်တောင်တက်တာလေးဖြစ်အောင်စူးစမ်းပြီးတော့အနေထိုင်မခက်အောင်ပြုပြင်လိုက်ပါကိုနေဟန်တားလေးတွေကိုအခုပြောတဲ့အတိုင်းတွေတတိထပြီလို့ပြုပြင်ပြီးရင်ကိုယ်ထက်ပိုင်းတတိပြုရမှာကခါကိုဖြောင်းပါခေါင်းတဲ့ပါရှေ့မှာကြည်ဟန်ထိုင်ရမည်ကိုယ်ထက်ပိုင်းလေးတွေရဲ့ခါပေါ်ဘက်ကိုတဲ့တဲ့ဖြောင်းဖြောင်းလေးဖြောင်းတတိပြုလိုက်ကြကိုယ်ရဲ့အထက်ပိုင်းလေးကိုတတိပြုတာကကိုကြီးကရှေ့ကွေးနေရင်နောက်ကိုလန်နေရင်ဘေးတစ်ဖက်တစ်ချက်ကိုနှွင့်နေရင်အယိုးစစ်တွေကပုံမှန်အတိုင်းမရှိပဲအန်ချော်နေတဲ့အခါအချိန်တို့တွင်မှနာကျင်နှိမ့်ဆက်မှုကလင်းမြန်စွာနှိမ့်ဆက်သွားတဲ့အတွေ့အစီယုံနံပြတိုင်းပြတိုင်းကိုတမာတိတောင်းမှမတီလောက်အောင်နှိမ့်ဆက်ခံရတဲ့အတွေ့မြင်ဖို့မလွယ်ပါဘူးဒါကြောင့်ကိုချက်ပိုင်းလေးတွေကိုတဲ့တဲ့ဖြောင်းဖြောင်းလေးဖြစ်အောင်တတိပြုလိုက်ပါ။ဥကောင်းရဲ့နေသားကိုလည်းတဲ့တဲ့လေးဖြစ်အောင်တတိပြုပါ။ဥကောင်းကရှေ့ကိုငိုက်နေရင်ဘေးတစ်ပဲတစ်ချက်ကိုစောင်းခဲ့နေရင်သွေးပြန်ကြောသွေးလွတ်ကြောကိုဖိထားသလိုဖြစ်တဲ့အတွက်ငိုက်မိခြင်းဆိုတဲ့ဌိနမေတ္တာကအလွယ်ကလေးနဲ့ဝင်လာပြန်ရင်လေ
ကိုရှုနေတဲ့တရားအတိပေါ်မှာအမြင်မှန်ကိန်းအောင်ကြည့်ဖို့မလွယ်ပြန်ဘူးဒါကြောင့်ဦးကောင်းထက်ပိုင်းကိုလည်းတည့်တည့်ဖြောင်းဖြောင်းဖြစ်အောင်တတိပြုပါလက်အနေထားလေးတွေကိုလည်းဆက်လက်ပြီးတော့တတိပြုပါလက်အနေထားလေးကဘယ်ဘက်လဝအောက်ကထားညာဘက်လဝလေးကိုအပေါ်ကတင်းလက်မထိတ်လေးဖြည်းဖြည်းချင်းထိထားပါလက်အနေထားလေးကိုပြုပြင်ပြီးသွားရင်မျက်လုံးလေးတွေကိုအမိမွေးလို့ပါလာတဲ့ပဂရိမျက်လုံးကိုမှိတ်ပြီးတော့ညံမျက်လုံးနဲ့စောင့်ကြည့်မှာပါမျက်လုံးကြည့်မပါအောင်မျက်လုံးရဲ့အနေထားကရှေ့တူရှုမှကြည့်နေတယ်လို့မျိုးလေးရှိနေပါစေခန္ဓာတဲကိုတော့ညံနဲ့ကြည့်မှာဖြစ်တဲ့အတွက်မျက်လုံးကြည့်မပါအောင်သတိပြုပါမျက်လုံးကိုလည်းပဲမှိတ်ဖို့အတွက်မိတ်တဲ့နေရာမှာမျက်မှောင်ကြီးကျုပ်လောက်အောင်ပင်မဆင်းရတဲ့အသွင်မျိုးဖြစ်အောင်မိတ်ပါနဲ့မျက်စိအိတ်ခာနိတိခာမိတ်ဟံပမာနေရမည်အိတ်ခာနီးလေးမှာမျက်လုံးလေးမိတ်တယ်လို့တက်တောင်တက်တာလေးရှိပါစေပါဇက်ကိုလည်းတပါးဒီဆက်ပြီးတော့တတိချာရမှာကပါဇက်ကြီးကိုဖွင့်မနေနဲ့ပါဇက်ကိုလည်းပိတ်ချာရမယ်ပိတ်တဲ့နေရာမှာနှုတ်ခမ်းကြီးတင်းနေအောင်စေတာမျိုးမဖြစ်စေပါနဲ့ပါဇက်ကိုလည်းမပြောပဲစိမြဲပမာနေရမည်ပါဇက်ကိုလည်းပဲပိတ်တဲ့နေရာမှာစကားမပြောတဲ့အခါမှာပါဇက်လေးစိတ်ထားတယ်လို့မျိုးလေးတက်တောင့်တက်တာရှိပါစေပြောတဲ့တင်တဲ့အတိုင်းပြီးသွားပြီဆိုရင်တော့တိပိမရှုဒီစကားအရေးကြီးပါလေမတိသေးပဲနဲ့တော့တရားကိုမရှုပါနဲ့ဦးတိပိမရှုမေကိုနေဟန်သားလေးတွေကိုတိသွားတဲ့အတွက်ကြောင့်မလို့တက်တောင့်တက်တာရအောင်တော့ကြိုးစားပြုပြင်နိုင်သွားပြီတတိချနိုင်သွားပြီတိရမယ်အပိုင်းလေးကအရှုခံတရားတွေကိုပြတိုင်းပြတိုင်းဘယ်နေရာလေးမှာအာယုံညွတ်ပြီးတော့စတင်ရှုတဲ့ပုဂ္ဂိုလ်များတွေကိလေသာတောင်းကျမ်းမှုရဲ့အောက်မှာနစ်မြုပ်ခဲရတော့စိတ်တည်ငြိမ်အောင်ကြိုးစားဖို့မလွယ်တော့ဖယားရှင်တိုင်းလက်မလွတ်တဲ့အာနာပါနကမ္မထံကိုပေးပါမယ်နှာခေါင်းနာသီးဝလေးမှတတိထားပြီးတော့စောင့်ကြည့်မယ်နှာခေါင်းနာသီးဝလေးမှတတိထားပြီးစောင့်ကြည့်တော့လေးရှုသွင်းလိုက်လေးရှူထုတ်လိုက်နေအသက်ရှင်ရတ္တိဖို့အရေးကိုပြုလာခဲ့ကြတဲ့မိမိတို့အားလုံးတတိမထတော့ဘာတစ်ခုမှမသိခဲ့ဘူးအခုတတိထပြီးတော့စောင့်ကြည့်မယ်ဒါလိုစောင့်ကြည့်တဲ့နေရာကြတဲ့အခါအသက်ရှူရတာမဝတယ်လို့လူရင်ထဲမှာတင်းကျတယ်လို့လူစို့တယ်လို့လူမောတယ်လို့လူဖြစ်တတ်တယ်နောက်တော့ငါတစ်ချိန်လုံးလှုပ်ရှားနေတဲ့နေရာမှာရှူသွင်းရှူထုတ်လှုပ်တာတော့မသိတော့တင်းတာတွေကြက်တာတွေစို့တာတွေမောတာတွေမဖြစ်ခဲ့ဘူးတရားရှုဆိုတဲ့အခါကျမှကြက်တာတို့အသက်ရှုမဝသလိုတင်းသလိုတောင့်သလိုတချို့ဖြစ်ကြတယ်အဲ့ဒါဘာကြောင့်လဲဆိုတော့မတိယတိယအောင်လို့အောင်ရှုတာတွေတောင့်ရှုတာတွေလှုပ်ရှုတာတွေဖြစ်လို့ပါအသက်ရှုတဲ့အခါမှာပုံမှန်လေးအတိုင်းပဲရှုသွင်းရှုထုတ်လုပ်ပါမတိယတိယအောင်လို့အောင်ရှုတာတွေတောင့်ရှုတာတွေမဖြစ်ရအောင်အသက်ရှူဟာရှူမြဲကရှူကပမာရှူရမည်အသက်ရှူကပုံမှန်လေးတိုင်းပဲရှူသွင်းရှူထုတ်လုပ်ပါအဲ့ဒါလိုရှူသွင်းရှူထုတ်လုပ်တဲ့အခါမှာပုံမှန်လေးတိုင်းဖြစ်ပြီးဆိုရင်ဘယ်နေရာမှာစောင့်ကြည့်ရမယ်ဝင်သွားရင်ဘယ်နေရာမှာထွက်လာရင်ဘယ်နေရာမှာတိတာထင်ရှားတဲ့သဘောလေးတွေကိုစိတ်တည်ငြိမ်အောင်လို့အာယုံတပါစိတ်တွေဟိုရောက်ဒီရောက်နဲ့ပြန့်လွင့်ခြင်းမရှိအောင်တည်ကြည်တဲ့တမာတိလေးလွယ်လင့်တကူကိန်းအောင်လို့အသက်ရှူပုံမှန်ဖြစ်လာပြီဆိုရင်သက်ရှူမှန်ညာနှုတ်ခမ်းပြနှာသီးစိတ်ကိုထားရမည်အသက်ရှူလေးပုံမှန်ဖြစ်လာပြီဆိုရင်လေးလေးရှူထုတ်တဲ့အခါမှာနှုတ်ခမ်းပြတဝိုက်ကိုသတိပြုပါလေရှူသွင်းတဲ့အခါမှာနှာခေါင်းနာသီးထိတ်လေးမှာ
အာယုံညွတ်ထားပါအဲ့ဒါလို့အာယုံညွတ်လိုက်တဲ့အခါမှာလေးရှူသွင်းလိုက်တဲ့အခိုက်တန့်တတိထားလိုက်ရင်နှာခေါင်းနာသီးဝရဲ့နေရာလေးမှာရှူသွင်းကြိုက်လေးလေးကတိုးသွားတဲ့သဘောထိသွားတဲ့သဘောအေးသွားတဲ့သဘောဒါတွေကသူတော်စင်များနားလေတဲ့ပညာဆိုင်ပုံနဲ့သင်ပေးတာပါတိုးတယ်ပဲပြောပြောထိတယ်ပဲပြောပြောအေးတယ်ပဲပြောပြောအကြောင်းစုံလို့ဖောက်ပြန်သွားတဲ့အရှုခံတစ်ခုရဲ့ပေါ်ပုံလေးကိုသင်ပေးလိုက်တာအဲ့ဒါကနှာခေါင်းနာသီးဝါလေးအာယုံညွတ်ရင်တွေ့ရမယ်အပိုင်းလေးပြန်ရှူထုတ်လိုက်တဲ့အခါမှာနှုတ်ခမ်းပြားတဝိုက်လေးကိုသတိထားရင်ပူနွေးတဲ့သဘောတိုးသွားတဲ့သဘောထိသွားတဲ့သဘောလေးတွေ့ဦးမှာပါအဲ့ဒီသဘောလေးတွေသည်နှာခေါင်းနာသီးနှုတ်ခမ်းပြားလိုပုံတရံမရှိပါဘူးယူပြ၊ကင်ပြ၊တို့ပြ၊ထိပြလိုလည်းမရပါဘူးမျက်လုံးနဲ့လည်းပဲမြင်ခွင့်မရှိပါဘူးအဲ့ဒီသဘောလေးကိုဉာဏ်ရအောင်ကြည့်တဲ့အလုံးဘာဝနာဝိပဿနာကျူးစမ်းနေတဲ့တော်စင်များရဲ့အလုတ်ခွင့်ပဲဖြစ်ပါတယ်ယနေ့လာရောက်ပြီးတော့ရိတ်တမ်းမှာအထုတ်တဲ့ပုံကိုယ်တွေလည်းပဲစိတ်တိုင်းကျကျူးစမ်းနိုင်တယ်လို့မလာရောက်နိုင်တဲ့ကိုယ်ရင်ကိုယ်ရမှာကိုယ်အလုတ်နဲ့ပဲအချင်းကုန်နေကြလို့အထုတ်ခြင်းရပါတယ်ဆိုတဲ့သောဇင်များအတွက်ကိုလည်းပဲစေရနာမေတ္တာရှေ့ထားပြီးတော့အခုသင်ပေးနေတာပဲဖြစ်ပါတယ်ကိုယ်တိုင်ကိုကြလိုက်ပြီးထိုင်ကြည့်လှုပ်ကြည့်မယ်ဆိုရင်တခဏအတွင်းမှာအသိဉာဏ်တွေကောင်းစွာကိန်းသွားလို့ချမ်းသာမှုကိုရရင်ဘာနဲ့မှမလဲနိုင်ပါဘူးဒါကြောင့်လေးရှူသွင်းလိုက်လေးရှူထုတ်လိုက်နဲ့နေ့စဉ်နဲ့မြလှုပ်နေတဲ့ဒီအလုတ်မှာအခုအတိလေးကပ်ပြီးသတိထားစောင့်ကြည့်တော့နှာခေါင်းနာသီးဝါလေးမှာတူတာအေးတာနွေးတာဒီသဘောလေးတွေကနေရာယူပြီးတော့အရှုခံပြနေပါပြီအဲ့ဒီပြလာတဲ့အရှုခံသည်ငါလည်းမဟုတ်သူလည်းမဟုတ်ပုဂ္ဂိုလ်တ attva လည်းမဟုတ်အထဲပုံတရံကင်းပြောက်ပြီးတော့ဓမ္မသဘောအပေါ်မှာယုတ်နံကိုပိုင်းခြားပြီးတော့ပြတာကယုတ်တရားအရှုခံဖြစ်ပါတယ်တတန်တရားနဲ့တဏှာကြားဖို့လည်းမလွယ်ဘူးထိုးထိုးထွင်းထွင်းနဲ့သဘောပေါက်ဉာဏ်ရောက်အောင်သိဖို့လည်းမလွယ်ဘူးအခုသိခွင့်ရသွားတဲ့အတွက်တန်ဖိုးရှိသွားပြီရုပ်တရားလေးကိုသိခွင့်ရသွားပြီတိုးတိုင်းတိုးတိုင်းအေးတိုင်းအေးတိုင်းနှွေးတိုင်းနှွေးတိုင်းလေးမှာပြနေတဲ့တရားကိုအာယုံညှို့ပြီးတော့သိနေတဲ့အသည့်ကလည်းငါကောင်သူကောင်ပုဂ္ဂိုလ်တ attva သိတာမဟုတ်အထဲပုံတရံနဲ့ပြနေတာမဟုတ်သဘောလေးသိတဲ့သဘောစိတ်ကသိနေတာအဲ့ဒီသိတဲ့စိတ်ကနန္တရားပါဟာရယောတုရင်ချိုင်လေးမှာအာယုံညက်ရင်တိတဘောလေးကိုကောင်းစွာလည်လာခွင့်ရမယ်။နှာခေါင်းနာသီးဝါချိန်မှာပြနေတဲ့တူတာအီတာနွေးတာကြတော့ကိုယ်နဲ့ဆက်ပြီးဖောက်ပြန်တဲ့ရုပ်တရားလေးရဲ့အရှုခံကိုလည်လာခွင့်ရသွားပြီ။တကယ်ထင်ရှားရှိတာကလည်းရုပ်နဲ့နာမည်ရှိတာပါ။အဲ့ဒါလေးကိုအလေးချိန်လေးရအောင်စတင်ပြီးတော့စူးစမ်းနေကြတဲ့ယောဂီတော်စင်တရားဓမ္မကိုလူလာကြတဲ့တော်စင်အပေါင်းအာယုံလေးပြုတ်ပြီးတော့နှလုံးသွင်းလို့သိနေတဲ့ခိုက်တံမှာလောဘဆိုတဲ့တရားဒေါသဆိုတဲ့တရားမောဟဆိုတဲ့တရားဝင်ခွင့်ကိုမရပါဘူးဒီအသည့်မကိန်းနှုံးကတော့တာယေသမယေစီးပွားရေးဥစ္စာပစ္စည်းပြည့်စုံဖို့အရေးကိုသာအလေးထားပြီးတော့အတွေ့ပေါင်းများစွာကကိုယ့်ကိုနှောက်ယှက်နေတဲ့အတွေ့လောဘနောက်လည်းပါသွားတာပဲဒေါသနောက်လည်းပါသွားတာပဲမောဟနောက်လည်းပါသွားတယ်အဲ့ဒီမှတရားဒေါသတရားမောဟတရားတွေကစိတ်မှနေရာယူပြီးခြေလင်းကြဖြစ်လို့လောဘစိတ်နဲ့သိပြန်ရင်လည်းကြိတ်တာပုံကိုတတ်နေတယ်ဒေါသစိတ်နဲ့သိပြန်ရင်လည်းငရဲပုံကတတ်နေပြန်တယ်မောဟစိတ်နဲ့သိပြန်ရင်လည်းပဲအဟိတ္တိဆံပုံကမလွတ်ပြန်ဘူးအပယ်လေးပုံကိုတေချာပေါက်ကိုကြံ့နိုင်တဲ့စိတ်ယုတ်စိတ်ဆိုးတွေပါလားတစိတ်ထဲနဲ့သိနိုင်တဲ့အခိုက်အတန့်မှာအခုချိန်စံဖယားရှင်ပွင့်လာတော့မှဒီအတိတရားတွေကိုကျေးဇူးပြုဟောကြားခဲ့တဲ့အတွက်တဆင့်တဆင့်သံဃာတော်ရှင်မြတ်တွေကစောင့်ရှောက်ထိမ့်သိမ့်လာပြီးအခုလိုပြန်ပြောပြီးဟောကြားပြီးသင်ပေးတဲ့အတွက်ကြောင့်မလို့တန်ဖိုးရှိလိုက်တာအရှိတရားလေးကခန္ဓာမှာပြနေတာလေနှာခေါင်းနာသီးဝါလေးတရိချတော့ဒူတာအေးတာနွေးတာလေးတွေရဲ့ရုပ်ဖောက်ပြန်မှုဒီအာယုံလေးကိုညှစ်ပြီးသိနေတဲ့အတိအာယုံမျိုးမျိုးနောက်မှာဝန်းတာလိုက်ဝန်းနိုင်လိုက်နဲ့ပေါ်နေတဲ့ဝေဒနာဘယ်တရားတွေပဲပြပြဩဒါသည်ရုပ်တရားဒါသည်ဝေဒနာဒါသည်စိတ်လို့
泡边的肉阿母样，看啥的为了那地大的水，这苦钱这苦钱不嘛？阿地娘的给不了，阿地割多钱？地水里嘛，半边里的阿地娘啊，你也有差的对？那个龙啊，就是要讲了往切的萝卜的呀，乖乖没压着不？多大的压的，你也有乖没压着不？摩哈的压的嘞，老是多压比，大地边来人，阿地钱干嘛？这些年心里压的秘密不话，工作的钱来嘛，对不对不？你来的阿片嘛，阿地钱的，这些年得点细路，撇开那地多把子，萝卜多的摩哈给你打的压的个，老苗比地压的没路。阿伯离巴嘎落大米，阿季节个占卜师大的，修过的呀哈，把我那个哥哥给大了，大家么喽？嘛阿婆，阿罗别嘛么多难不喽？随便你家的，这呀个阿臭路多嘞呗，么多难家的，哎嘛是你家的，不过咪阿个嘞呗，阿个哎嘛地不破个得先，多先咪阿个。个人个人嘛，你人呢？阿丑得昂，阿龙尊得昂路，阿七干半里个，天边来把的，那靠那地瓜里嘛，阿用塞比里修尊修头落开嘛，哆啦 A 啦 N 啦，大里个得地表比自然自然地里的开展嘛，有些跑偏木里，阿用表比地大比，大里个里间也路地下干那边，个阿用进来就三步的阿婆嘛，对哪里在哪里？路见哪里，得没哪里，撇哪样，但事业难得嘛，手感别个，娘要往做啥不？手感啊，靠来查吧，爱的别个来娘来吧。但路地段没收入咯，但不许多吧比。但高楼的高楼嘛，哪来见哪盖大盖大个天山人嘞？哪来也跑边木，见哪也跑边木，盖大盖大也跑边木，有的哪里不嘛嘞？地门面门给比了嘛？啊，新年地里盖往做啥样？过夜等等嘛，啊开展的，啊第二跟比着老板老大毛哈的个点头难得，但不是的，城里的个啥点样又比着农业的业的嘛嘞，但不是的，城南城南个，但不是的，啊地里的呢，各个个都是呢相关，啊前面地南呢开展嘛，大的那呢松动，啊铺展呢啊地里呢啊松特别各个艰难啊。天比他的大，看他年岁比着，十来九十，阿丑比你家吧。因为着九十是管你的，这丫头妈的阿婆妈，阿丑的阿伯哥。他年的阿婆那边阿丑阿丑，也比着边阿丑阿丑。那杨英那边阿丑阿丑。一里样不等嘛，那龙蹲着昂路，啊，七干半里个等北边的看嘛，太阳那边嘛，太阳手里家的都是什么样对？他这一年新冠也个嘛，脑子是阿三没抽烟，这样没阿姨阿龙里干里的秘密也不话，就是要讲了昂个最近的那十里的。也是他的看他也什么恰恰的开展力嘛。啊刚从给点先撇的大的那边的松开尾巴的那啊楼色看过。别里亚不那边撇撇别亲妈别母亚那边舅舅。地点地拆的修管那个的包包昂电笔把欧美。这样书家的不够的那么差也阿用不呀为把的那也阿用不呀路阿用那么有规划是那么差也阿路个比你阿用因为就算书过这是你先该嘛提得当阿松的战果季节的占卜片内的给点心片的尾巴的那个啊前面个什么内压有比啊不但说那的那边的中亚大哥占卜片内的昂哥我们要问他皮肤啊一个尾巴的那也阿有阿曼巴拉玛哥对不起别年的巴拉玛
အရေးကြီးပါတယ်ပညာအာယုံကိုပြုတာကသမထပရမအာယုံပြုတာကဝိပဿနာအခုပညာနဲ့ပရမတ်ကိုခွဲပြီးမယ်ဈေးပိုင်းကသင်ပေးခဲ့တဲ့အပိုင်းမှာနှာခေါင်းနာသီးဒီနေရာလေးမှာအာယုံဆိုင်လို့ပြောပြခဲ့အဲ့ဒီနှာခေါင်းနာသီးနေရာလေးမှာပေါ်လာတဲ့အဆုကံအကြောင်းတိုက်ဆိုင်လို့ပြလာတဲ့တိုးမှုအေးမှုနှွေးမှုဒီသဘောလေးတွေကိုကြီးလို့သင်ပေးလိုက်တယ်တို့တယ်အေးတယ်နှွေးတယ်ဆိုတဲ့သဘောလေးမှာပုံတရံမပါဘူးအထယ်မပါဘူးနေရာဌာနမပါဘူးယူပြတို့ပြကင်ပြထိပြလို့မရပါမွေမွေးလို့ပါလာတဲ့ကံပေးတဲ့မျက်လုံးနဲ့လည်းကြည့်ခွင့်မြင်ခွင့်မရှိပါဘူးအဲ့ဒီသဘောတရားလေးကိုကောင်းမွန်စွာသိနိုင်အောင်ကြိုးစားတဲ့အလုပ်ဒီဝိပဿနာအလုပ်ဒါကြောင့်ပညာနဲ့ ਪਰ မတ်ကိုခွဲမယ်ပညာဆိုတာကပုံတရံအထယ်နဲ့ရှိတယ်မျက်လုံးနဲ့မြင်ရတယ်ကိုယ့်ရဲ့ဟောဒီခန္ဓာကိုယ်ကြီးနဲ့တို့လို့ထိလို့ယူလို့ပြလို့ရတယ်တို့ပြလို့ထိပြလို့ယူပြလို့ရတဲ့သဘောအထယ်ပုံတရံနဲ့ရှိတဲ့အရာမျက်လုံးနဲ့မြင်လို့ရတဲ့အရာအဲ့ဒါပညာဝိပဿနာရှုပွားတဲ့တရဇင်များသည်ပညာကိုအာယုံပြုတာမဟုတ်ပါနှာခေါင်းနာသီးကိုနေရာရှုဖို့အတွက်ပေးထားပင်နဲ့စိတ်စင်ကြယ်အောင်တမာတိတည်ကြယ်အောင်ပြောထားပေးပင်နဲ့နှာခေါင်းနာသီးကြီးကိုကြည့်တာမဟုတ်ပါနေရာကြီးကိုလိုက်ပြီးတော့မတိယတိယအောင်လို့စော့အတင်းလုပ်နေတာမဟုတ်ပါကိုယ်စိတ်လေးအာယုံညွတ်တတ်အောင်လို့နေရာလေးကိုပုံဖော်ပေးလိုက်တာဒီပုံတရံပေါ်မှာတင်ပြီးအာယုံပြုတ်ရမှာမဟုတ်နှာခေါင်းနာသီးနှုတ်ခမ်းပြားတဝက်ရဲ့ပုံတရံဒီပေါ်မှာတင်ပြီးတော့အချိန်ကုန်ရမှာမဟုတ်သူတို့ကိုမြင်ရမှာမဟုတ်သူတို့ကိုမြင်နေရင်သမထပဲဖြစ်သေးတယ်မြင်ရမှာကအဲ့ဒီမှာရှူသွင်းလိုက်တဲ့အခိုက်တန်ပြင်ပကရှူသွင်းလိုက်တဲ့လေနဲ့နှာခေါင်းနာသီးအချီနဲ့စုံလိုက်တော့တိုးသွားတယ်ဖောက်ပြန်တဲ့ရုပ်ရှုကံပေါ်ပြီးအဲ့ဒီတိုးမှုလေးကိုကြည့်လိုက်ပါနှာခေါင်းနာသီးလို့ပုံတရံမပါဘူးမျက်လုံးနဲ့လည်းမြင်လို့မရဘူးအဲ့ဒီသဘောလေးသည်ပရမတ်ဖောက်ပြန်တဲ့ရုပ်တရားတိုးတာလေးကိုသိရင်ဖောက်ပြန်တဲ့ရုပ်တရားလေးကိုမြင်သွားပြီတိုးတာကိုမထင်ရှားလို့ရှုသွင်းကြိုက်မှာအေးသဘောလေးပေါ်လာရင်အဲ့ဒီအေးသဘောလေးသည်ပင်နှာခေါင်းနာသီးလို့ပုံတရံမပါဘူးယူပြ၊ကင်ပြ၊တို့ပြ၊ထိပြလို့လည်းမရဘူး။အဲ့ဒီသဘောလေးသည်ပင်ကံပေးတဲ့မျက်လုံးနဲ့ကြည့်လို့မရဘူး။ဉာဏ်နဲ့တော့သိခွင့်ရတယ်။အဲ့ဒီသဘောလေးသည်ပရမတ်ကိုရှုနေတဲ့အစုကံတရားပေါ်မှာအရှိတရားကိုပြောဆိုတော့ရုပ်တရားအစုကံလေးပါ။ရှုသွင်းကိုင်းမှာဒီသဘောလေးကိုသိအောင်ကြည့်တာနှာခေါင်းနာသီးကြီးကိုကြည့်တာမဟုတ်ပါတိုးသဘောအေးသဘောဆိုတဲ့ဖောက်ပြန်ပြတဲ့ပရမတ်ရုပ်ကိုကြည့်တာပါပြန်ရှုထုတ်လိုက်ပြန်ပြီနှာခေါင်းနာသီးဝဆိုတဲ့ပညာအထယ်ကြီးမှာပူနွေးတဲ့သဘောတိုးသွားတဲ့သဘောအဲ့ဒီသဘောလေးတွေကိုသေချာကြည့်လိုက်တော့တိုးတဲ့သဘောလေးကလည်းပုံတရံထယ်မပါတဲ့ထောက်ပြန်တဲ့ယုတ်ပုံနွေးတဲ့သဘောလေးကလည်းပုံတရံချင်မပါတဲ့ထောက်ပြန်တဲ့ယုတ်ပရမတ်သဘောလေးနော်ဒါလေးကိုမြင်အောင်ကြည့်လိုက်ပါအဲ့ဒါလေးကိုမြင်ပြီးဆိုရင်မိမိရဲ့တန်တန်မှာထင်ရှားရှိတဲ့ပရမတ်ကိုအာယုံညွတ်တတ်သွားပြီဝိပဿနာအသိဉာဏ်လေးကိုဂိမ့်ဖို့အတွက်အခြေခံလေးရလာပြီအမတန်တန်ဖို့ရှိပါတယ်ခေါင်းကိုခြေလက်နဲ့ဖွဲ့စည်းထားတဲ့ဒီကိုကောင်ကြီးကပညာဒါကိုသိနေတယ်နှာခေါင်းနာသီးဆိုတဲ့အထယ်ပုံတရံကြီးကပညာဒါကိုလည်းကွဲပြားစွာနားလည်ထားတယ်ဒုဒ္ဓအိဒာနှွေးဒါဆိုတဲ့သဘောလေးကပရမန်ရှင်းပြလို့တော့သဘောပေါက်သွားပြီအဲ့ဒီလိုသဘောပေါက်သွားတဲ့အတွက်ကြောင့်မလို့
Mimiro nale taya maga. Payari genga walu tesu maga palaupe puenge puenge. Hojare teya aboma. Tu nide a chaka. Ego de mosure a dying. Alundo yashi tare tarawari ma. Kanda ngababe side. A chencho in yone nabe side. Eri yone nandi bin. Mamiere anisa. Eri yone nandi bin. Pibi pianilo. The lesser mamma jay on piacinilo. Sinere doka. Lady Ari di Billian Golo, Gojai, go the bob, Panta Kuma, Mababe, a Joshi impo, a Jango in Piacita de Asumiare, another de Yari Bala, Diboma, Ayo, Pupido, Nalongwin, Malayan, Payasin, Asusu, Hogere, Deya, Takuri, what we are. Yanit Rosim Yago, then be like that, Niyama, Tain Lebe. ตะโกลงตะกองลงมาปะနေတယ်ပုံတန်းချက်ဒီပြညာပဲရက်လည်းပဲတကုလုံးတကောင်လုံးရဲ့အထက်ပုံတန်းဒီပြညာပဲလက်ရောင်းလည်းပဲတကုလုံးတကောင်လုံးရဲ့ပုံတန်းဒီပြညာပါပဲထိုင်တဲ့အခါမှာနှာခေါင်းနာသီးဝါမှာတိုးတာအေးတာနွေးတာတကုလုံးတကောင်လုံးမှာညောင်းနာကြိုက်တာခဲတာတင်းနာတောင်းနာဆူတာအောင်းနာတုံနာခုံနာမူတာဝေတာဟောကလီဆန္နာဖောက်ပြန်မှုမျိုးစုံတွေပြနေတဲ့သဘောတရားတွေအလုံးပရမတ် ยัดเดอะคามาเลเบตองเนตินเนญองเนไกเตสู้เดอ่องเนตองเนคงเนมูเดเวเดออกลิสันเนดีตะบอลีดิป่อมาบายัดเลเบเอริตะบอปรมัตต์โกติอ่องจิบาเดละยองเลเบโกเนซับปิปะณีเดอะแทปงตรันจิมานาเรจินเนไกเตเคเดสู้เดอ่องเนตองเนคงเนมูเดเวเดป่อดาเบนออะริป่อลาเดสุกันลีดิติเมล้งเนจิกွင့်มะสิบูเมนลูเดไม่ยากู ယူပြကင်ပြတို့ပြလို့လည်းမရဘူးပုံတရံထင်တယ်လည်းပဲမရှိပါဘူးညံနဲ့မှာတိကွင်ရတဲ့အတိဖြစ်တဲ့အတွက်ကြောင့်မလို့လက်ရောင်းလေပဲပရမတ်ကိုညံရအောင်ရက်လေပဲပရမတ်ကိုညံရအောင်အခုလိုထိုင်လေပဲပရမတ်ကိုညံရအောင်သဘောရှင်းစွာနဲ့သိထားရင်မြည်သူမဆိုသာသနာ့ရဲ့စုံရတာအကြီးအကျယ်တန်ဖိုးရှိလောက်အောင်ကိုတစိမ့်အတွင်းမှာကေတင်နိုင်တဲ့ ကေတင်ရှင်ဝိပဿနာဉာဏ်သည်အလုံးတန်တန်ကိမ့်မှာပါအရေးကြီးတာကပြဉ္ညာနဲ့ပရမတ်ကိုကွဲအောင်ခွဲတတ်ဖို့ပဲတခေါက်ပြန်ရှင်းပေးပါမယ်နှာခေါင်းနာသီးဝသည်ပုံတရံထင်နဲ့ရှိနေတယ်ခေါင်းကိုခြေလက်သည်ပုံတရံထင်နဲ့ရှိနေတယ်ယူပြကင်ပြတို့ပြလို့ရတယ်ထိပြလို့ရတယ်မျက်လုံးနဲ့မြင်လို့ရတယ်အဲ့ဒါသည်ပြဉ္ညာသူ့ကိုတရားမရှိဘူး ဒီတကုလုံးတကောင်လုံးပုံတရံထယ်ရင်းနဲ့ပြနေတဲ့အပေါ်မှာအကြောင်းစုံလို့ပြလာပြီးတိုးတာအေးတာနွေးတာတင်းတာတောင်းတာညောင်းတာကြိုက်တာခဲတာဆူတာအောင်းတာတုံတာခုံတာမူတာဝေတာအဆက်ရှိတဲ့တရားဘာတွေပဲပြပြအဲ့ဒီသဘောလေးတွေကပရမတ်ယုံနံမှာယုတ်ပရမတ်လို့မှတ်ထားပါဒီအာယုန်တွေကိုပြုတ်ပြီးတော့မခံတာဘူးခံစားတာခံတာတယ်လို့ခံစားတာ အလေလက်ခံစားတာဒါကဝေဒနာရဲ့အလုပ်ပါစိတ်မှာနေရာယူပြီးပေါ်ပါတယ်ဒါနာတယ်ဒါကျင်တယ်ဒါကြိုက်တယ်ဒါခဲတယ်ပူတယ်အေးတယ်နဲ့တတ်မှတ်နေတာကသင်ညာရဲ့အလုပ်ပါသင်ရဲ့ခန္ဓာပါစိတ်မှာရှင်းပါတယ်ဒီအာယုန်တွေကိုပြုတ်ပြင်ပေးနေတယ်စိတ်စော်ပေးတယ်တိုက်တွန်းပေးတယ်ဒီသဘောကတော့သင်္ခါရရဲ့ခန္ဓာရဲ့သဘောစိတ်မှာပေါ်ပါတယ်အဲ့ဒါတွေကိုဆုံးဖြတ်ချက်ချပြီးသိနေတဲ့စ
နှလုံးသားမှာကိန်းပြီးတော့မှနေရာယူပြီးပြနေပါတယ်အဲ့ဒီလိုစိတ်နဲ့ဆက်ပြီးပြနေတဲ့အရှုခံကိုနံပရမတ်လို့မှတ်ထားဒီကိုနဲ့ဆက်ပြီးတော့ပြနေတဲ့ဖောက်ပြန်မှုမျိုးစုံကိုယုတ်ပရမတ်လို့မှတ်ထားယုတ်နံလေးကိုခွဲပေးလိုက်တယ်ကိုနဲ့ဆက်ပြီးပေါ်သမျှယုတ်စိတ်နဲ့ဆက်ပြီးပေါ်သမျှနံအဲ့ဒီယုတ်ပရမတ်နံပရမတ်လေးတွေကိုတေချာကွဲအောင်ရှုနိုင်ဖို့အတွက်တော်စင်များကိုသင်ပေးတယ်ခေါင်းကိုခြေလက်နှာခေါင်းနာသီးပုံတရံထယ်တွေကပညာလှုပ်တယ်နာတယ်ကျင်တယ်ကြိုက်တယ်ခဲတယ်စူးတယ်အောင့်တယ်တုံတယ်ခုံတယ်ဆိုတဲ့သဘောတရားလေးတွေကပရမတ်ကောင်းတယ်မကောင်းဘူးခံစားတဲ့ဝေဒနာလေးပဲပရမတ်
နံပါတ်မှတ်ပါမခန္ဓာဘူးခန္ဓာရဲ့လို့သတ်မှတ်ပြီးနေတဲ့သဘောလေးကသင်ညက်ခန္ဓာရဲ့အလုတ်ပါဒါနံပါတ်မှတ်ပါဒီအာယုန်ဒီပေါ်မှာပြုပြင်ပြီးနေတဲ့သဘောကသင်္ခါရခန္ဓာရဲ့သဘောနံပါတ်မှတ်ပါဒါတွေကိုသိနေတဲ့စိတ်ကလည်းနံပါတ်မှတ်ပါအဲ့ဒီပရမတ္တရားလေးတွေပေါ်တိုင်းပေါ်တိုင်းကိုသူ့နေရာနဲ့သူကြည့်နိုင်ဖို့အတွက်ခေါင်းကိုခြေလက်နဲ့ဖွဲ့စည်းထားတဲ့ဒကုံလုံးဒကောင်လုံးမှာပြနေတဲ့မွတ်မွတ်ရွရွနဲ့လှုပ်တယ်နားတယ်ပူတယ်အေးတယ်တုံတယ်ခုံတယ်အဆစီတယ်ဖောက်ပြန်မှုမျိုးစုံအမှန်တမျရုပ်နဲ့ဆက်ပြီးပေါ်တာမို့လို့ကိုယ်နဲ့ဆက်ပြီးပေါ်တာမို့လို့ဓာရီအလုံးချုပ်တရားလို့မှန်စိတ်နဲ့ဆက်ပြီးပေါ်နေတဲ့ခံစားမှုမှတ်သားမှုစိတ်ဆော်မှုသိမှုဒီသဘောတွေအလုံးကိုနမ်းလို့မှတ်ပါယုံနံကိုလည်းပိုင်းခြားပြလိုက်ပါပြီ။ဘုရားဟောခဲ့တဲ့တခုရီသောတရားကိုတွေ့သွားပြီးယုံနဲ့နံ။အဲ့ဒီယုံနံလေးတည်နှာခေါင်းနာသီးဝါလေးကိုကြည့်ပြန်တော့လည်းပဲတိုးတဲ့သဘောလေးဟာတိုးပြီးတော့ဖြောက်ဖြောက်သွားတယ်။အေးတဲ့သဘောလေးကလည်းအေးပြီးတော့ဖြောက်ဖြောက်သွားတယ်ပြက်ပြက်သွားတယ်။ရှူထုတ်လိုက်လို့နှွေးတဲ့သဘောလေးကလည်းနှွေးပြီးတော့ဖြောက်ဖြောက်သွားတယ်ပြက်ပြက်သွားတယ်။ဘာတခုမှမခိုင်မြဲတဲ့အနိစ္စလေးကိုပြနေတယ်။တကောလုံးတကောင်လုံးမှာနားတယ်ကျင်တယ်ထုံတယ်ကြိုက်တယ်ဆိုတာလေဒီသဘောပဲပေါ်ပြီးတော့ပျောက်ဖြစ်ပြီးပြည့်နေတာကလွဲလို့ဘာတစ်ခုမှမတွေ့ရ။អော်កូនနဲ့ဆက်ပြီးပေါ်တဲ့ဖောက်ပြန်တဲ့យុត្តិយាលីនេះဟာទូលុទូលុថាကိုធូរធូរធွင်ធွင်သိပါများရင်မမြဲပါလား។ញញទွားပြီเนาะ។សိတ်နဲ့ဆက်ပြီးខန်းសាမှုបိုင်းလေးကလည်းអាយុលីကပေါ်လို့သာខန်းសាလိုက်တာဒီអាយុပျောက်တော့ဒီខန်းសាမှုလည်းမရှိတော့ဘူး។ទីနေတဲ့ទីလေးကလည်းပဲអាយុတစ်ခုပေါ်လိုက်တတိទីလိုက်ဒီအာယုံချုပ်သွားရင်ဒီအတိလည်းပဲမရှိတော့ဘူးအဲ့ဒါလို့နဲ့နံဘက်ကိုညံလက်ရင်လည်းမမြဲတဲ့သဘောလေးမြင်သွားပြန်ပြီအဲ့ဒီပုံကိုယ်တွေဒီဖရာဟောကြတဲ့တရားအဆူဆူသောဖရာတွေဟောခဲ့တဲ့တခုတည်းသောဧကောဓမ္မဆိုတဲ့တရားလေးတစ်လုံးကိုပိုင်သွားတာကရုပ်ကိုယုံမှန်နံကိုနံမှန်သိတယ်လို့ရုပ်ရဲ့အလုတ်လုတ်ပုံနံရဲ့လုတ်လုတ်ပုံမမြဲတဲ့အနိစ္စလေးကိုလည်းမြင်သွားပြီအဲ့ဒီပုံကိုယ်တွေဘယ်စခန်းကိုပဲသွားရောက်အားထုတ်အားထုတ်ဆရာတော်ဒီအလုံးရဲ့ဟောကြားတဲ့တရားကိုပဲနာကြားနာကြားတခုတည်းသောတရားပေါ်မှာညံရောက်သွားရင်ဘယ်တရားကောင်းတယ်ဘယ်တရားကောင်းတယ်ဆိုတာမရှိတော့ဘူးဟောတာကဖရာတရားကြီးပဲဖြစ်တဲ့အတွက်အဲ့ဒီဖရာတရားပေါ်မှာရုပ်ကိုယုံမှန်နာကိုနာမှန်သိတယ်ယုံနံကြီးရဲ့မမြဲပုံကိုသိသွားရင်အလုံးသောတန်တမ်းမှာအမြင်ရှင်းသွားတာကအရှိတရားပေါ်မှာညံရောက်သွားတဲ့ပရမတ်အမြင်ကိန်းသွားလို့ပဲအငင်းမပွားတော့ဘူးတရားနေပေမှာအငင်းနေမတန်တော့ဘူးဓမ္မကနေအဓမ္မမဖြစ်တော့ပါဘူးအဲ့ဒါလို့မဖြစ်ရအောင်လို့အခုပြည့်ညတ်တဲ့ပရမတ်လေးကိုအများနားလည်အောင်ခွဲခြားပြီးသင်ပေးလိုက်ပြီမိမိတို့ရဲ့တန်တမအကျဉ်းစားအဖြစ်သိခွင့်ရတဲ့ပြည့်ညတ်တဲ့ပရမတ်အပေါ်မှာဉာဏ်သက်ဝင်ပြီးအတိတ်ကခုကိန်းသွားပါပြီအဲ့ဒီအတိလေးတွေကိုပို့ပို့ပြီးရှင်းတဲ့ရှင်းပို့ပို့ပြီးတော့ကွဲပြားတဲ့ကွဲပြားအောင်ကြံရှိနေတဲ့ကိုယ့်ရဲ့အဋိဌာန်ပိုင်းခြားအတွင်းမှာဆက်လက်ကြိုးစားရှုပွားအားထုတ်ပေးနေကြပါမိမိတို့မျှတတဲ့အရိယာပုံနဲ့စတင်ပြီးတော့နှလုံးသွင်းနိုင်ပါပြီထိုင်ခြင်းအရိယာပုံနဲ့အားထုတ်တဲ့ပုဂ္ဂိုလ်လည်းပဲထိုင်ခြင်းအရိယာပုံနဲ့မျှတရင်ထိုင်ပြီးတော့အားထုတ်နိုင်ပါလေ။ရက်ချင်းတရားဖုံးနေမျှတတဲ့ပုဂ္ဂိုလ်လေးပဲရက်ပြီးတော့အားထုတ်နိုင်သလို။တရားချင်းတရားဖုံးနေအားထုတ်လို့တဲ့ပုဂ္ဂိုလ်လေးပဲကိုယ့်ရင်ကိုယ့်ရမှာပြောပြတဲ့အလုပ်ပေးလေးကိုမလုံသွင်းပြီးတော့ကြိုက်တဲ့အရိယာဖုံးနေအားထုတ်ပါအားထုတ်တဲ့နေရာမှာတယောက်နဲ့တယောက်တုံးနဲ့တုံးတရားနယ်ပယ်မှာသဘောမပေါက်တဲ့အတွက်ကြောင့်မလို့သူများပြောတဲ့အပေါ်မှာအာယုံပြုပြီးကိုကမပြောနိုင်ကိုကမမြင်တဲ့အခါမှာစိတ်တက်တည်ကြကြတယ်တရားအားထုတ်ရမှာကိုပဲဆိုးရွံလာကြတယ်အော်ဒီလောက်အားထုတ်တာသူကြတော့အမြင်ကောင်းလိုက်တာငါကြတော့ဘာတစ်ခုမှမမြင်ပါလား
ဲ့ဒီလိုမျိုးနဲ့ကိုယ့်ကိုယ်ကိုသိငယ်ပြီးတရားအထောက်ရမှာကိုစိုးရွံ့သွားတဲ့ပုံကိုယ်တွေလည်းရှိကြပါတယ်စိတ်မပြတ်ပါနဲ့အာမငယ်ပါနဲ့မစိုးရွံ့ပါနဲ့မိမိတို့အားထုတ်နေကြတဲ့မြေသူမစိုးတယောက်နဲ့တယောက်တရားအားထုတ်လို့ဘာမြင်နေဘာမြင်နေလို့ကိုယ်အမြင်ကိုပြောကြတဲ့နေရာမှာကိုကသူတို့မြင်တယ်လို့မျိုးကောင်းတဲ့အာယုန်တွေကတကယ်ကိုကြည်ညိုစရာဘုရားရဲ့ရုပ်ပွားတော်တွေစင်တူတော်တွေအယုပြိုင်ပြိုင်ကြတာတွေအပုပ်အပွားတွေကိုကြတော့ဘာတစ်ခုမှမမြင်တော့ဟောသူတို့တရားအားထုတ်တာတဲဟုတ်ပါလားသူတို့မြင်တဲ့အမြင်တွေကသိကောင်းတာပဲငါဘာမှမြင်ဘူးဆိုပြီးတော့စေရပြက်လို့တရားအမထုတ်ခြင်းတလို့ဖြစ်တဲ့ပုဂ္ဂိုလ်များတရားနယ်ပင်မှာမြင်ရမှာကိုသဘောပေါက်စေခြင်းတာကနှမျိုးတည်းရှိပါတယ်အဲ့ဒီနမိတ်နှမျိုးကိုကောင်းစွာသဘောပေါက်ရင်တရားရှုတဲ့နေရာမှာပင်မဆင်းရဲစရာမလိုတော့ဘူးအခက်အခဲတွေ့စရာမလိုတော့ဘူးစိတ်ပျက်စရာမလိုတော့ဘူးသိရမယ့်အသည့်ဒီနှမျိုးတည်းပါသမာဓိနမိတ်နဲ့တတိပဋ္ဌာန်နမိတ်လို့တရားရှုမှတရားရှုမှပွားများအာထုတ်ကြမယ်မြည်သူမဆိုဒီနှစ်ချက်သဘောပေါက်ပါစေသမာဓိနမိတ်ကိုရှေးဥစွာမြင်အောင်ကြိုးစားရမယ်ရှေးပိုင်းကသင်ပေးခဲ့တဲ့နေရာမှာပညာပရမတ်ခွဲပေးထားတယ်ကံကိုခြေလက်နဲ့ပုံတရံအထယ်တွေကိုမြင်နေရတာပညာအဲ့ဒီပညာကိုဝိပဿနာနယ်ပယ်မှာအာယုံမပြုဘူးဝိပဿနာရဲ့အာယုံပြုရသည်ပရမတ်လို့ပြောထားပါတယ်အဲ့ဒီပရမတ်ကိုဉာဏ်ရောက်အောင်ကြည့်နိုင်ဖို့အတွက်အလုတ်ခွင်မှာသဘောတရားလေးတွေကိုကိုယ်နဲ့စပ်ပြီးပေါ်တဲ့ဖောက်ပြန်မှုစိတ်နဲ့စပ်ပြီးပေါ်တဲ့ခံစားမှုမှတ်သားမှုပြုပြင်မှုတည်တတ်မှုဆိုတဲ့ဒီအပေါ်မှာအတိတရားကင်းအောင်လို့ရှေးပိုင်းကရှင်းပြခဲ့ပြီးပြီအခုထပ်ပြီးတော့သဘောပေါက်အောင်ဥပမာလေးနဲ့နမိတ်နှမျိုးကိုပုံမဖော်ခင်မှာမိသွားမှာဆိုလို့ပြဉ္ညာနဲ့ပရမတ်လေးကိုထပ်လောင်းပြီးတော့ပုံဖော်ပြပါမယ်နှာခေါင်းနာသီးဝါလေးမှာအာယုံလေးညှို့ပြီးတော့လေးလေးရှူသွင်းလိုက်လေးလေးရှူထုတ်လိုက်ကျိုးစမ်းနေကြတဲ့မိမိတို့သည်နှာခေါင်းနာသီးဝလေးမှာတိုးသွားအေးသွားနှွေးသွားတဲ့သဘောလေးကိုကြည့်တာအဲ့ဒီသဘောလေးဒီသည်ပင်ကိုတိနေကြည့်နေရင်ကနေပေါ်လိုက်ပြောက်သွားလိုက်ဖြစ်လိုက်ပြက်လိုက်နေဒီသဘောတွေပြနေတာဒါလေးကိုအမှန်မြင်အောင်လို့သင်ပေးခဲ့တော့တချို့လဲသဘောပေါက်တယ်တချို့လဲသဘောမပေါက်ဖြစ်ကြတယ်အဲ့ဒီသဘောမပေါက်တဲ့ပုဂ္ဂိုလ်များအတွက်ကိုအမြင်ရှင်းပြီးသဘောပေါက်အောင်နားလည်နိုင်တဲ့ဥပမာလေးနဲ့ပြောပြပါမယ်။ရေပြင်နဲ့ရေပွဲလို့မှတ်ထား။ကံမောင်ဘောကနေရက်ကြည့်နေတဲ့မိမိကံရေပြင်ထဲကိုကြည့်လိုက်တဲ့အခါမှာမနဲ့ကနေညနေရောက်တဲ့တိုင်အောင်ကြည့်လိုက်အဲ့ဒီရေပြင်ကြီးဒီမနဲ့ကြီးလဲတွေ့ရတယ်နေခင်ကြီးလဲတွေ့ရတယ်ညက်နေကြီးလဲတွေ့ရတယ်တစ်ချိန်လုံးတည်နေတယ်လို့မျိုးတွေ့နေရတယ်ဒီကြီးနေတဲ့အခိုက်အကျမှာကောင်းကင်ဘော်ကနေပြီးမိုးဆက်မိုးပေါက်လေးတွေတဖြောက်ဖြောက်ကျလာပြီအဲ့ဒီမိုးဆက်မိုးပေါက်လေးတွေရေမြင့်နဲ့ပြင်ကိုမထိမချင်းမတွေ့မချင်းအကြောင်းမစုံမချင်းဘယ်ရေပွက်မှမပွက်ပါဘူးကောင်းကင်ဘော်ကကြလာတဲ့မိုးဆက်မိုးပေါက်လေးတွေတဖြည်းဖြည်းနဲ့ကံရည်ပြင်ကိုနိကတ်နိကတ်လာပြီးရှေးဥစွာကြလာတဲ့ရေဆက်ရေပေါက်ကရေမျက်နှာပြင်ကိုထိသွားတွေ့သွားပြီးအကြောင်းလေးစုံတဲ့အခါမှာအဲ့ဒီတဆက်ထိမှုကြောင့်ရေတပွက်ပွက်သွားတယ်ဒီအကြောင်းလေးကုံလေးကုံရောကံရည်ပြင်မှာကြည့်လိုက်ရေပွက်မရှိတော့ဘူးနောက်တဆက်တစ်ပေါက်တွေ့ထိပြန်ပြီးအကြောင်းစုံတော့ရေတပွက်ပွက်ပြန်တယ်အကြောင်းလေကုံရောဒီရေပွက်မတွေ့တော့ဘူး
Now does it jala yami, ye mina being good tea like yani? A jang son or ye the web chilla yami. A jang le con your chilla san, ye web matuido. Ye being gado, chiani bala. Ye being good or twinny di bala. Eddie ye being suraga, in ya. Ye was suited the bodyga, parama look not alike. Pahitama, ayon pubi, digwen yare, di ati lego. Te yasuma, pwamya ni jare, yogi mya. Ato lo jare, drosin abang. Agu pubi de kailima, nalong twenty like ba. Mimi ye kanago man nakauna diwa, ayon lego be pubu. Tagolong dagong long boma be, ayon pubu. ยีบีเนี่ยยีบว่าสูเรอุมาลีกูอุมียันเนี่ยด้วยสับปีโร่ขันดาเรียนยันตุนจ้าสูสูโร่แต่ก็ลงแต่ก็ลงปงตระเนี่ยปีอะไรกูกังจีดียีบีนักเขานาดีกว่ามาอายุสักปีโร่สูเรปกุมยันนักเขานาดีกว่าจีไรเอราดีปงตระเทเนสิโลยีบีนที่นักเขานาดีกูเรจีดีเป๋เฉิงจีจี มันเนี่ยจีเลยด้วยยาเนี่ยเนี่ยกินจีเลยด้วยยาบาดเนี่ยเน่าเนี่ยจีเลยด้วยยาบาดเนี่ยนักเขานาดีมาลีเลสูตรนั่นไล่ลูกสูตรทุ่นไล่ลูกอาจารย์ส่งลูกโบราณเนี่ยตัวเรื่อยเรื่อยหนุ่ยเรื่อยสูตรเนี่ยตบอลีจ้ารอเพี้ยนไล่เพี้ยนไล่โบไล่เพี้ยวไล่เนี่ยยีบเว็บประมาณเพี้ยนนี่บาดี ดูร่าอีร่าหนุ่ยร่าดียีบเว่นักเขานาดีกังกูเชื่อกูเรจิกายีบินลูกน่าเรียกไปนักเขานาดีมาชูด้วยกันเลยพี่บอลอะไรโต้โมเอโมหนุ่ยโมสุราดีลูลูปอรามหัวบ้าอูยีบินบอกมาอาจารย์ส่งลูปอลอะไรยีบเว่ดีเลยลูลูปอรามหัวบ้าอูยีเซนเนยีบิน อาจารย์ส่งลูกไปแล้วเรียบร้อยอากูเลยไปสุดท้ายเดี๋ยวเลยนักเขานาดีสูเรอจียี่สิบยี่ปองเนี่ยจูเรลีเนี่ยยี่ปีเนี่ยจูเรนักเขานาดีตัวส่งเลยจ้ะดูเรอีเรนุ่ยเรสูเรยี่ปวันลีรีไปยาดีอาจารย์เลยกงโยจีเลยป่ะดูอะไรไม่สิรอบุอีอะไรไม่สิรอบุหนุ่ยอะไรไม่สิรอบุ เปล่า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 ตัวเดียวพี่ลาเดียตบอพี่มาแล้วส่งบุญลีหาได้เช่นว่าเลยการยีบีบอมายีสเลทีลูยีบุลีเปลี่ยนเนี่ยอาจารย์สิกายตาดูเลยจ้าอาจารย์กงเนาะยีบุเปล่าตัวบียีบีเจียงตาลูกเว้ยอากูเลยไปสุดท้ายเดี๋ยวเลยอาจารย์จังพี่บอลลาเดียตัวมูเอโมหนุ่มโมสูเรยีบุลีสุดท้ายเดียกันมาพี่บอลลาเดียตัวมูเอโมหนุ่มโมสูเรยีบุลี ที่ตะบอลีดีกูเปลี่ยนจีไรเปลี่ยนจีไรอาจารย์สุกัยตาปอระอาจารย์กงเนาะตาชาลูไม่อยากเอาเปียตัวเปียตัวนะฮะเส้นตัวเลยดูแลอีดานวิดาดียีบเว็บบาลานักเขานาดีดียีบีเนี่ยดูได้ช้าที่ตะบอลีเป่าตัวเราแต่ยาสูเรนเนี่ยมายีบีเนี่ยดูได้นักเขานาดีเปลี่ยนยาโกชูรำเฮายีบีเนี่ยดูได้ดูแลอีดานวิดาดีกูจีจับบาล่า กังกูเชื่อในจุดเรียบยิ่งกูจีรำเอาน้ำมือจมูกไก่มือแขนมือซุ้มมือเอามือจมูกของลูกสุดเลยยิบวันลีกูชูรำบาลาเอรีตบอลลีกูไปน้ำวายเย็นแต่ยาสูเรปกุมยาเนียยาเมนน้ำไม่เชื่อมาตั้มมาดีน้ำไม่กูซาเดนด้วยเดลูแต่ที่ประชันน้ำไม่กูเลยเต็มลำบูด้วยชีกันไปน้ำวายตั้มมาดีน้ำไม่สุดละก็จะช้ามาหูปู ขันดังอาบากูอาจารย์ชงปีรอสุวรรณเมื่อสุกันเดียดีกูปงพอเรียนยามาดูเรื่อยเรื่อยหนุ่ยเรื่อยสูเรื่อยกูเนี่ยสบีปีนี้เดียสุกันเดียดียกเดียตู้กูสูนียงกายานุปัตนาตรีพันนักเขานาดีกว่าลีมาดูตัวเรากูดูเรื่อยตบอีตัวเรากูอีเรื่อยตบอ ตัวตบอลีได้ติดตีบีได้ยกเดียร์ลีบาลลาลุนั่งลงทุนเส้นเจียนปีตีไรเดียอดีฮะตมารีนไม่กูกังสวาตีตัวละงาคังตัวกังปกติว่าสิ่งตรงนี้เดียสุกันเดียบอมาอดีมันยังมันกินวารีด้วยอารมณ์เจสุมีอาตัวเอง
တရားရှုတဲ့ပုဂ္ဂိုလ်များနမိတ်နှမျိုးမှာတမာတိနမိတ်ဆက်ရသွားတာဒီအာယုန်လေးကိုပြုတ်ပြီးတော့ခံစားမှုအပိုင်းတိုးတာလေးကိုတိုးတဲ့အာယုန်လေးကိုသဘောကျနေရင်သောမနတ္တဣဒံဝိဒံလေးတွေကိုကိုကအာယုန်လေးပြုတ်ပြီးတော့သဘောကျနေရင်သောမနတ္တအလိုမကျရင်လည်းပဲဒေါမနတ္တဒါကဝေဒနာပိုင်းမှာခံစားမှုပိုင်းမှာသောမနတ္တဒေါမနတ္တဖြစ်ပေါ်လာတာလေးကိုငါဝန်တာတာငံဝန်နေတာမဟုတ်ဝေဒနာခံစားတာပါလားလို့အဲ့ဒီဝေဒနာသဘောပေါ်မှာညံရောက်တဲ့အတိလေးကိုကောင်းစွာနှလုံးသွင်းနိုင်ရင်တမာတိနမိတ်ရပါလေပေါ်လာတဲ့တရားလေးမှာတိုးတာကိုသိတယ်အေးတာကိုသိတယ်နှွေးတာကိုသိတယ်ဝန္တာရာဝန္ထေရာကိုသိတယ်သိတာကငါးကောင်သူကောင်သိတာမဟုတ်စိတ်ကသိတာဒါစိတ်ရဲ့သဘောပဲလို့အဲ့ဒါလို့နှလုံးသွင်းသိလိုက်တာ ਨੇ တမာတိနမိတ်ရသွားပြီယောက်ကိုယောက်မန်းသိတယ်ဝေဒနာကိုဝေဒနာမန်းသိတယ်စိတ်ကိုစိတ်မန်းသိတယ်ခန္ဓာမှာရှိတဲ့တရားကိုသူ့သဘောအမှန်တိုင်းသိနေတာဖြစ်တဲ့အတွက်ငါးကောင်သူကောင်ပုဂ္ဂိုလ်တ attva ယောက်ျားမိန်းမစိတ်သုံးပြီးတော့မရှိတဲ့အပိုင်းကိုမရှိတဲ့အတိုင်းလေးသဘောပေါက်လိုက်တာရှိတဲ့အတိုင်းကိုရှိတဲ့အတိုင်းလေးမြင်လိုက်တာအဲ့ဒါဒီပင်တမာတိနမိတ်ဆက်ရသွားပြီဒီပေါ်မှာစတင်ပြီးတော့ကိုကပိုင်းချပြီးဖောက်ပြန်နေတဲ့တွူးမှုအိမှုနှွေးမှုလေးရဲ့ရုပ်သဘောတဘာဝခံစားမှုရဲ့ဝေဒနာရဲ့သဘောတဘာဝသိမှုစိတ်လေးရဲ့သဘောတဘာဝဓာရီဟာရုပ်တရားဓာရီဟာဝေဒနာစိတ်ဆိုတာနန္တရားရံခါပေါ်တဲ့အပေါ်မှာလည်းပဲကိုနဲ့ဆက်ပြီးပေါ်တဲ့ရုပ်ကိုလည်းမလွတ်ဘူးရန်ကစိတ်နဲ့ဆက်ပြီးပေါ်တဲ့ဝေဒနာသိတဲ့သဘောပေါ်မှာလည်းပဲမလွတ်ဘူးနာရှုခံပိုင်းမှာလည်းပဲသဘောပေါက်ပြီးကြင့်နိုင်တဲ့မိမိရဲ့တန်တန်မှာရုပ်ပေါ်လဲရှုနိုင်တယ်လို့ဝေဒနာပေါ်လဲသိနေတဲ့အတိလေးကအမြဲတလဲဆက်ကပ်ကပ်ပြီးတော့မှလိုက်နိုင်တဲ့အတွေ့ပုဂ္ဂိုလ်တ attva စိတ်သုံးနေတဲ့ဓမ္မအပေါ်မှာညံ့ရောက်သွားတော့ရန်ခါရုပ်ပေါ်လဲမလွတ်ဘူးရန်ခါနံပေါ်လဲမလွတ်ဘူးဓမ္မသဘောတွေကိုမြင်သွားတော့ဓမ္မနုပတ္တနာလေးပဲကြည်တတ်သွားတယ်။အဲ့ဒီပုဂ္ဂိုလ်ရဲ့တန်တန်မှာကာယနုပတ္တနာလေးရှုကြသွားတယ်။ဝေဒနာနုပတ္တနာလေးကြည်တတ်သွားတယ်။စိတ်တာနုပတ္တနာကိုလည်းမြင်သွားတယ်။ဓမ္မနုပတ္တနာရဲ့အပိုင်းကိုလည်းသဘောပေါက်သွားတယ်။အဲ့ဒါဒီပင်တမာတိနမိတ်ကိုစရသွားတယ်။အဲ့ဒီသဘောလေးတွေကိုဆက်ပြီးကြည့်တော့ရေပွက်ဆိုတာဒီပွက်ပြီးရင်အကြောင်းလဲကုံရောတမ်းမရအောင်ပြက်သွားတယ်ဖြစ်ပြီးရင်ပြက်တဲ့သဘောကိုကောင်းစွာသဘောပေါက်လို့ရေပွက်လေးတွေရဲ့မမြဲပုံဖြစ်ပြီးပြက်ပုံကိုမြင်လိုက်တဲ့အသိဉာဏ်ဟာဘလောက်တန်ဖိုးရှိသွားလဲမေးတော့တမာရီနမိတ်ကတဆင့်တက်တဲ့တတိပဋ္ဌာန်နမိတ်ကိုရသွားတာတတိပဋ္ဌာန်နမိတ်ဆိုတာကကိုရှုနေတဲ့အရှုခံရုပ်ကိုရှုလဲရုပ်တွေ့ရတာမဟုတ်တော့ဘူးဖြစ်ပြီးပြက်တဲ့မမြဲတဲ့သဘောမြင်ရတာဝေဒနာလေးပေါ်နေဝေဒနာလေးကိုသိလိုက်တဲ့အခါမှာဝေဒနာကြီးမြင်ရတာမဟုတ်ဘူးဖြစ်ပြီးပြက်တာလေးမြင်ရတာစိတ်ကိုကြည့်ပြန်တော့လေသိတဲ့သဘောလေးကိုကိုကကြည့်တဲ့အခါမှာဒါကြီးကိုတွေ့ရတာမဟုတ်မရှိတဲ့သဘောလေးမြင်လိုက်တာအဲ့ဒါလို့မြင်သွားပြီဆိုရင်ကြိုးစားရှုမှတ်ပွားများနေတဲ့ပုဂ္ဂိုလ်သင်ပြီးတဲ့အတိုင်းနှလုံးသွင်းတက်လို့အရှိပေါ်မှာညံ့ရောက်သွားတော့တတိပဋ္ဌာန်နမိတ်ရသွားပြီအော်တရားရှုတာအခက်ကြီးမှမဟုတ်ပါလားသဘောမပေါက်လို့သာခက်တယ်ထင်းနေတာသဘောပေါက်တော့လည်းလွယ်သားပဲအမြင်မှန်သိမှန်ကိန်းဖို့အတွက်ကတစ်ကောင်လုံးတစ်ကောင်လုံးနဲ့ဖွဲ့စည်းထားတဲ့ကိုကောင်ကြီးအထည်ကြီးဟာပြဉ္ဉံရည်ပြင်းကြီးပါလားတို့တယ်ဤတယ်နှွေးတယ်တုံတယ်ခုံတယ်နားတယ်ကျင်တယ်ကြိုက်တယ်ခဲတယ်စူးတယ်အောင့်တယ်ဆိုတဲ့သဘောတရားလေးတွေကရည်ပွက်ပါလားဒီသဘောလေးကိုသိရင်တမာတိနမိတ်အဲ့ဒီရေပွက်လေးတွေရဲ့ပွက်ပြီးပြက်သွားတာကိုမြင်မြန်တော့တတိပဋ္ဌာန်နမိတ်ရှင်းလိုက်တာဒီတရားလုံးနေတယ်ဟေ့ငါတို့သိရချိုးနှက်ပြီကွာသာသနာ့ရင်းနဲ့ဆုံရတာကတန်ဖိုးရှိသွားပြီဘဝတိုင်းဘဝတိုင်းအချိန်တိုင်းအချိန်တိုင်းကိုပြန်ကြည့်လိုက်တော့တက်တန်းလေးတွေဟာအချိန်ကုန်သွားတာနဲ့အမျှတူတူလာပါလားအချိန်မီသေနိုင်တဲ့အတွက်ကြောင့်မလို့အခုလိုတန်ဖိုးရှိလာတဲ့အတိတရားကိုအချိန်တို့တွင်မှကိတ်လိုက်ရင်အဖုံးဖြတ်နိုင်လောက်အောင်ကိုကိုကိုကဲတင်လိုက်တာကျင်းတ်ဆရာကောင်းသွားပြီအဲ့ဒီလိုမျိုးလေးနဲ့ကြိုးစားပေးစမ်းပါအာယုံတစ်ပါးစိတ်မများပါစေနဲ့ရေပြင်းနဲ့ရေပွက်ဆိုတဲ့ဥမာဟာတရားသဘောပေါက်သေးတဲ့ပုဂ္ဂိုလ်များတွေ
အထုကိုကျင့်သက်စရာကောင်းလောက်အောင်ကိုသဘောပိုင်တဲ့ဥမာဖြစ်ပါတယ်။ရှုွက်ကိုလည်းပဲဉာဏ်ရောက်အောင်လို့မြင်လွယ်ထင်လွယ်တဲ့ဥမာဖြစ်ပါတယ်။ဘယ်တရားပဲဖြစ်ဖြစ်ထိုင်ပြီးရှုလဲဒီသဘောပါ။ရပ်ပြီးရှုလို့ညောင်းတာတောက်တာတွေ့လဲပဲခေါင်းကိုခြေလက်ဆိုတဲ့အထည်ကြီးဟာရေးပြင်းတောက်နေညောင်းနေဆိုတာကရေးပွက်ပွက်ပြီးရင်လဲအเจ้าရှိခဲ့တာပွက်တာအเจ้าကတော့ကြည့်လိုက်ညောင်းတာလည်းဖြစ်ပြီးပြက်တာပဲတောက်တာလည်းဖြစ်ပြီးပြက်တာပဲရေပွက်ဆိုတာပြက်တာမှလမ်းဆုံးမှလားအဲ့ဒါလို့မြင်လိုက်ပြီဆိုရင်တတိပဋ္ဌာန်နမိတ်ကိုတန့်ရောက်သွားတာပဲတမာရီနမိတ်တတိပဋ္ဌာန်နမိတ်ဒီနမိတ်နှမျိုးတည်ပင်ကိုယ့်ရဲ့တန်တန်မှာထင်ရှားရှိတဲ့တရားတွေအပေါ်မှာပိုင်ပိုင်နိုင်နိုင်ရှုမှတ်ပွားများနေတဲ့ပုဂ္ဂိုလ်များအခုလိုသဘောပေါက်အောင်ပြောပြလိုက်တော့စကံဝင်ပြီးအချိန်ရလို့အားထုတ်တဲ့ပုဂ္ဂိုလ်လည်းပဲအဆင်ပြေတယ်တရားစကံတွေကိုဝင်ရောက်အားမထုတ်နိုင်လောက်အောင်ကိုမအားမလတ်ကြတဲ့ပုဂ္ဂိုလ်များအချိန်ပေးနိုင်တဲ့ပုဂ္ဂိုလ်များလည်းကိုယ်ရင်ကိုယ်ရာကနေပြီး MRT ဘုဖိုးကတဆင့်သတော်စင်များအတွေ့ကျေးဇူးပြုပေးတဲ့အလုတ်ခွင်အလုတ်စခန်းကိုအာယုံပြုပြီးစူးစမ်းနှလုံးသွင်းလိုက်ရင်အဖို့တန်တဲ့အသည့်ဟာအချိန်တိုတွင်မှကိမ့်သွားနိုင်ပါပြီ။ဒါကြောင့်မလို့ကိုစီကိုစီသိထားတဲ့အသည့်တရားလေးတွေကိုပုံမူပြီးတော့ရှင်းတဲ့ရှင်းအောင်အမြင်နေအကောင်းတဲ့ကောင်းအောင်ဆိုပြီးတော့ရှေ့ပိုင်းကပြောခဲ့တဲ့တရားလေးတွေပေါ်မှာပြန်လည်ဆင်ခြင်ပြီးတော့သဘောပေါက်တဲ့ပေါအောင်ဆိုပြီးပြည့်ညံ့တဲ့ပရမတ်ကိုရည်ပြင်းတဲ့ရည်ပွဲပုံဖော်လိုက်ပါပြီ။အဲ့ဒီရည်ပွဲလေးတွေကိုပွက်တိုင်းပွက်တိုင်းသိနေလို့ကိုယ်နဲ့ဆက်ပြီးလှုပ်တာနာတာကျင်နာသည့်ရည်ပွဲပွက်နေတာ။အဲ့ဒီပွက်တာလေးကိုသိတိုင်းသိတိုင်းတမာရီနမိတ်ဒီပွက်တဲ့ရည်ပွဲလေးတွေပွက်ပြီးရင်ပြက်တယ်လို့ပဲတိုးတာအေးတာနွေးတာလေးကလည်းဖြစ်ပြီးရင်ပြက်နေတာကိုမြင်ရင်တတိပဋ္ဌာန်နမိတ်ပါ။ပို့ပြီးရှင်းအောင်ပြောရင်ပေါ်လာတဲ့ရှုကံတရားတွေပေါ်မှာရုပ်ကိုရုပ်မှန်းသိနေရင်ဝေဒနာကိုဝေဒနာမှန်းသိနေရင်စိတ်ကိုစိတ်မှန်းသိနေရင်ဓမ္မကိုဓမ္မမှန်သိနေရင်ဒါတမာရီနမိတ်ပါရုပ်ကြည့်တော့လေရုပ်ရဲ့အပြည့်ဝေဒနာကြည့်တော့လေဝေဒနာရဲ့အပြည့်စိတ်ကိုကြည့်တော့လေစိတ်ရဲ့အပြည့်ဓမ္မရဲ့ယံခာရုပ်ယံခာနာပေါ်တာလေးကိုကြည့်တော့လေအပြည့်အပြည့်လေးတွေကိုမြင်နေရရင်သတိပဋ္ဌာန်နမိတ်ပါတရားနေပင်မှာဘသူတွေဘာတွေပဲမြင်မြင်မိမိမြင်ရမယ့်အမြင်ဟာဝိပဿနာလို့မှာဒီနှစ်ချက်ပဲရှိပါလားလို့ကောင်းစွာသဘောပေါက်ပြီးတော့အဲ့ဒီနှစ်ချက်လေးကိုပိုင်အောင်ကြံရှိနေတဲ့အချိန်လေးတွေမှာကိုယ်အမြင်လေးတွေကိုအားကောင်းတဲ့ကောင်းအောင်စူးစမ်းရှုပွားအားထုတ်ပေးနေကြပါ